Messing in my uni, Ludurigani, Messing in Nanyama Panirari, Sara Kisaya Rija, Sugar will win your shame that goes along to her, Sugar will name my Melama Pomba Muri, Shira Nimago, so in each other. Messing Tatari, Shini Raja, Ludiaha, Jody may be pivot me, Eddie Lugabe, Sugar will name my now the Jay Meta be met Chinny Mupila Mago, goes along to her, so in each other. Nanny Dabinsin Jagabe may, Sugar will commission Luson Jadiha, Ayaz Yamashija, but Mauzo Tashila, Messing in my Mamma Echaha. ကော်မရှင်ရဲ့လုံဆောင်နိုင်စွမ်းကိုဖော်ပြနေတာဖြစ်တယ်လို့ဗုဒ္ဓဘာသာမျိုးနယ်မှာဝင်ရောက်ရှင်ပြိုင်မဲ့ကိုယ်စားလောင်းတူကဆိုပါတယ်ဒီတစ်ပြေပေါ်တော့ပြီးတော့ဒီလွတ်လပ်ပြီးတော့တရားမျှတတန့်ရှင်းတဲ့ဒီဒုစံနဲ့တိတိကျကျရဲ့ရွေးကောက်ပွဲဖြစ်ဖို့ဆိုတော့ဒါကကျွန်တော်တို့ကရွေးကောက်ပွဲပြီးမှပြောအောင်မှာဆိုလို့ဆိုပြီးမဲ့ပေါ့နော်အခုရှိနေတဲ့အခင်းချင်းတို့ကြ
တွေ့ရတယ်လို့ရန်ကုန်တိုင်းဒေသကြီးကရင်တိုင်းသားရဲရလွှတ်တော်ကိုယ်စားလှယ်နေရာဝင်ပြိုင်တဲ့နော်အောင်လာကပြောပါတယ်။တချို့နေရာတွေမှာကအခုခုနကဖြစ်နိုင်တယ်။အဲလူတွေကတခြားနေရာရောက်တယ်အဲ့ဒီဟာတွေကကြိုတင်မဲနဲ့ပြဿနာတွေလည်းအများကြီးသိလာတယ်ပေါ့နော်။မမနေ့ကဆိုလို့ရှိရင်ကော်မူးမှလည်းပြဿနာဖြစ်တယ်။စုစုနွေးရနေပြီးတော့တိုင်နေတဲ့ကိစ္စမှလည်းရှင်းရတာရှိတယ်ပေါ့နော်။ဘာဖြစ်လဲနေပြောလိုက်ခါကျတော့ကြိုတင်မဲတွေမှာဘာဖြစ်လဲခါကျတော့မယိုးသားမှုတွေအများကြီးရှိလာတယ်။ဒီကြိုတင်မဲအတွက်ကိစ္စတွေကတို့ကမယိုးသားမှုတွေတော်တော်တွေ့ခါကျတိုင်တဲ့ခါမှလည်းဖြစ်ရှင်းရစိတ်ကျင်နာမရှိတဲ့အခြေအနေတွေ့ရတယ်။ကြိုတင်မဲပေးပြီးတဲ့သူတွေကိုမဲဆင်းကနေနာမည်ဖဲထုတ်ထားပြီးဖြစ်တဲ့အတွက်နိုဝင်ဘာလ10ရက်နေ့မှာနောက်တစ်ကြိမ်မဲလာပေးမှကိုစိုးရင်ရမယ့်အနေထားမဟုတ်ဘူးလို့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ကမြန်မာနိုင်ငံရဲ့ဆက်သွယ်မေးမြန်းမှုကိုဖြေဆိုခဲ့ပါတယ်။ကျွန်တော်တို့ကဆန္ဒပြတာကမဲချင်းဒီကဘာဒီကြိုတင်မဲ့ပေးပြီးတဲ့လူတယောက်ကိုမဲချင်းပေါ်မှာကျွန်တော်တို့ကအမြင်နဲ့မြင်သားလိုက်တာမြင်နဲ့မြင်သားလိုက်တော့ရေကုတ်ဝင်နေတဲ့မဲရုံမှာမဲလာပြီးသူပြည်နယ်မှာရင်းကားပြီးသားဖြစ်နေမှာပုံမှန်ကျွန်တော်တို့ဒီနိုင်ငံပြင်ပဆိုလကောင်ပြည်ကောင်ဆိုလကောင်ကြိုတင်မဲ့ပေးဖို့မဲတောင်းခံပြီးတော့မဲပေးထားတဲ့လူဖြစ်နေစီရင်ဒီလူတွေလည်းကျွန်တော်တို့ကပုံမှန်တက်ပုံဆိုတဲ့ရှင်းနေတဲ့ထုတ်ပြန်ကြေညာပြီးဖြစ်တယ်လို့မဲချင်းမှာလည်းသူတို့ရဲ့အမိတွေကျွန်တော်မြင်သားဖို့ဝင်ကြလာပြီးသားလိုက်ပါကျွန်တော်တို့ကမဲချင်းပေါ်မှာမဲချင်းပေါ်မှာဒုတိယကျင်ကထာပြညာပြီးတဲ့နောက်ပိုင်းမှာအတိဝိုင်းတော့မြင်သားပြီးဖြစ်တယ်မဲပေးပြီးဆိုရင်လည်းမြင်သားပြီးတော့အမိအောင်နဲ့မြင်သားထားတယ်ရက်ကွက်တော့အခုမဲပေးပြီးရင်လည်းနေနေနဲ့မြင်သားထားအဲတော့မဲရုံလာတဲ့အခါမှာပြောမဲပေးပြီးတဲ့လူတွေမြင်သားပြီးသားဖြစ်ရတယ်လူတယောက်တည်းကလည်းသုံးလေးနေရာမှာမဲပေးတယ်ဆိုတဲ့သတင်းကိုကြားသိထားတာကြောင့်ကိုယ့်ရဲ့မဲရုံကိုယ်စားလှယ်တွေကိုဒီလိုမျိုးကိစ္စရပ်တွေမှာသတိထားပြီးစောင့်ကြည့်ဖို့မှာကြားထားတယ်လို့လက်ရှိအာဏာရမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုကိုစားပြုပြီးတဲကုမျိုးနယ်ပြည်သူ့လွတ်တော်နေရာမှာဝင်ရောက်ရှင်ပြိုင်မဲ့ဦးသိန်းတန်ကဆိုပါတယ်ပေါ်ဘယ်လိုလဲဟိုနေ့ပေါ်တယောက်တည်းနေတာနေပြီးတော့မဲသုံးနေရာလောက်ပြီးတာပေါ့နော်တခြားမြို့နယ်ဒီမှာတော့သတင်းထွက်နေတယ်လीဒါပေမဲ့လဲခုမှာတော့အဲ့လိုမျိုးပေါ့ဒါဒီကတော့ခါတိုင်းလေးပဲဖြစ်တတ်တယ်ဆိုတော့လीအဲ့ဒါကူတော့သတိထားပြီးတော့စောင့်ကြည့်ရမှာပေါ့နော်အဲဒါဒီကိုသူသက်ဆိုင်ရာဟိုတော့နေမီမှာရှိတယ်လေပေါ့နော်အဲဒါဒီကိုတော့သတိစောင့်ကြည့်ခိုင်းတယ်ပေါ့နော်ဒါကဲလို့တွေ့လာရင်တော့သူပြောလာမှာပါနော်အဲ့ဒါကိုလည်းပဲသူတင်ကာွယ်တဲ့အနေနဲ့နော်အဲ့ဒါဒီမပေါ်မရော့ရအောင်ပေါ့နော်သတိနဲ့တောင်ကြည့်လို့ပါသားလူတယောက်တည်းကနေချိုတင်စန္ဒမဲကိုနှစ်နှစ်ရပေးခဲ့တဲ့ဖြစ်စဉ်ဟာ AR တိုင်းဒေသကြီးအတွင်းမှာဖြစ်ပွားခဲ့ပြီးအဲ့ဒီသူကိုရွေးကောက်ပွဲဥပဒေပုံမှန်59နဲ့အညီအမှုအဖွဲ့အရေးယူထားတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနိုဝင်ဘာလ3ရက်နေ့ညပိုင်းမှာထုတ်ပြန်ကြေညာထားပါတယ်ခင်ဗျာ